ဒီနေ့ကလေးရအရောက်350ရဲ့ဟိုညီမတို့ဒီကလေးရအားလုံးပေါ့เนาะညနေစာကြွေးရပထမနဲ့ဆိုတာမနက်စာကြွေးခြင်းတာပါဒါပေမဲ့ဟိုအဆင်မပြေလို့ဒီမနက်စာကြွေးမနက်စာကြွေးရဲ့လူရှင်ရှိနေပြီဒါဖြစ်နေလို့နဲ့ဆိုညနေစာပဲကြွေးလိုက်တာပါဟုတ်အခုနဲ့ဆိုလာပြီးတော့အလူလုပ်တဲ့ဒီကလေးတွေပါเนาะသူတို့ရေဆိုလို့ရှင်မိဘမရှိပါဘူးမိဘမဲ့ကလေးပါဟိုဒီအเจ้าမှာပေါ့เนาะသူတို့လည်း သူတို့ရဲ့ပညာရေးပိုင်းမှာလည်းသူတို့တက်စေခြင်းနဲ့ဟိုအဓိကတော့သူတို့ရဲ့ပညာရေးပေါ့နော်သူတို့ပညာကောင်းတင်ရပြီးတော့ပညာရေးပိုင်းမှာတို့တက်စေခြင်းနဲ့အဲဒီတော့ကြောင့်မလို့နှစ်စုဘက်ကလည်းနှစ်စုဟိုမွေးနေ့ပဲဖြစ်ဖြစ်ဟိုဒီလိုမျိုးပေါ့နော်တခြားဒေသတွေမှာရှိတဲ့ဒီလိုမျိုးကလေးတွေကိုနှစ်စုဟိုတက်နိုင်သလောက်နှစ်စုဘက်ကအမြဲအလှူတွေဟိုလှူဒါနတွေပေါ့နော်နှစ်စုဘက်ကပြုလုပ်
ကိုငိမ့်မရမယ်အကုန်ငိမ့်မရမယ်အားသုံးရမယ်အားသုံးရမယ်ဟောဒီနေ့မွေးနေ့နှစုရန်ဟိုပြောပါရဲနှစုဒီနေ့မွေးနေ့လေးကို we love နှစုဦးဖန်စီနဲ့အတူတူဖြတ်တန်းပါတယ်မနေ့ကဆိုလို့ရှိရင်သူတို့လေးနှစု surprise လုပ်ပေးရဲနှစုရန်ပြောရဲပြီးတော့သူတို့နဲ့တူတူပဲဖျားသွားကြရဲမုတ်တူစားစားကြရဲပေါ့နော်ဟိုတကယ့်ကိုဟိုပို့ပြီးတော့လဲခင်သွားကြရဲချစ်သွားကြရဲမိသားစုတွေလို့ဖြစ်သွားကြရဲအတူတူပေါ့နော်သူတို့နဲ့နှစ်တိုင်းလဲအဲ့လိုမျိုးပဲမွေးနေ့ကိုဖြတ်တန်းကျင်ပါတယ်လို့နှစုတနှစ်ထပ်ကြီးလာပြီပေါ့နော် 5th October မှာ2 year birthday တွေအားလုံးလည်းနှစုဒီကနေပဲ happy birthday လို့ wish လုပ်ချင်ပါတယ်